18 38စသဖြင့်အဲ့ဒီ ठी ကိုကျွန်တော်တို့လေ့လာတဲ့အခါမှာကျွန်တော်တို့အဓိက point out လုပ်သွားတဲ့အကြောင်းအရာလေးတွေကိုပဲအချက်ချင်းစီကျွန်တော်တို့ပြန်ကြည့်ကြမယ်ဆိုရင်တော့ပိုင်းဉာဏ်18မှာခရစ်တော်နဲ့တွေ့လိုက်တဲ့အခါမှာခရစ်တော်ကသူ့ရဲ့ဖြစ်ခြင်းအကုန်လုံးအတိတ်ကဖြစ်တဲ့အကုန်လုံးပြောပြီးတော့တာ၍နှက်နေသောဝတ်ပြုကိုးကွယ်ခြင်းအကြောင်းတွေကိုပြောလိုက်တဲ့အခါမှာမြို့သမီးကပွင့်သွားတယ်အဲ့ဒီခါမှာမြို့သမီးကသူ့ရဲ့အဓိကအဲ့ဒီချိန်မှာတော့သူ့ရဲ့အဓိကရေလာခရချင်းအကြောင်းဝင်ဖြစ်တဲ့ရေအိုးကိုသူမယူသွားတော့ဘဲနဲ့မြို့แท้ကိုအဲ့ရေကိုထားခဲ့ပြီးမြို့แท้ကိုတန်းပြီးတော့ဖြေးသွားတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်။ဒါကကျွန်တော်တို့အတ္တမှာဘာကိုပေါ်ပြနေတယ်လဲဆိုတော့ခရစ်တော်နဲ့တွေ့ပြီးဆိုရင်တော့အမှန်တကယ်ကိုတွေ့ပြီးဆိုရင်တော့ဗောလေ။ဟို information တီးတယ်တီးတာလောက်ပဲမဟုတ်ဘဲနဲ့ခရစ်တော်နဲ့နှစ်ဖူးတွေ့လူတွေ့တွေ့ပြီးဆိုရင်တော့ကျွန်တော်တို့ priority ကျွန်တော်တို့အရေးကြီးတယ်လို့ထင်တဲ့အရာဦးစားပေးသောအရာများကကျောင်းလဲသွားတာဖြစ်ပါတယ်။ဒီအမျိုးသမီးအတွက်ကတော့သူ့ရဲ့ priority ကပါလေရေခတ်ဖို့ဖြစ်တော်냐လဲခရစ်တော်နဲ့တွေ့တဲ့နောက်ပိုင်းမှာမှရေကို bringing water ကနေ bringing people သူ့မြို့ထဲမှာရှိတဲ့လူတွေကိုခရစ်တော်စီခေါ်လာဖို့ဆိုတော့သူ့ရဲ့ priority ကကျောင်းသွားတယ်ဆိုတဲ့ကျွန်တော်တို့သိရမှာဖြစ်ပါတယ်။ပါဒါပထမဒုတိယတစ်ချက်ကပါလဲဆိုတော့သူမြို့ထဲရောက်တဲ့အခါမှာသူမိတ်ဆွေများကိုခေါ်တယ်။လာယူကြည့်ကြပါ come and see ဆိုပြီးတော့ခေါ်ပါတယ်။ဒါအမှန်တမ်းအရေးကြီးပါတယ်။ကျွန်တော်တို့တို့တစ်ဖြစ်တည်တည်ခံတဲ့အခါမှာမယုံကြည်သေးတော့သူများအားတော်၎င်းတို့ရဲ့သားသမီးများမိသားစုဝင်များတည်တည်ခံတဲ့အခါမှာသူတို့ကို၌ကိုညီဆန်းစေဖို့အတွက်ကျွန်တော်တို့အခွင့်အရေးပေးရမှာဖြစ်တယ်။ညီဆန်းစေရမှာကိုယ့်အဘဲနှုတ်တိုက်ကိုယ်ဘယ်ခွန်ကျင်းနေခြင်းမဟုတ်ဘဲနဲ့သူတို့ကို၌ကိုမြည်ဆမ်းဖို့ကျွန်တော်တို့သူတို့ကို၌ကိုဆူတောင်းစေဖို့သူတို့ကို၌ကိုပေးလှူစေဖို့သူတို့ကို၌ကိုအမှုတော်မျက်၌ပါဝင်စေဖို့ကျွန်တော်တို့သူတို့ကိုအခွင့်အရေးပေးရမှာဖြစ်တယ်။အဲ့ဒီ personal experience ကိုရမြည်ဆမ်းခြင်းဆိုတဲ့ personal experience ရှိမှသာလေရှိတဲ့ယုံကြည်ခြင်းရတဲ့ယုံကြည်ခြင်းခိုင်မြဲမှာဖြစ်ပါတယ်။အဲ့တော့မျိုးသမီးကခေါ်တယ်လာရွေ့ချီပါအတရားကပါလဲဆိုအပိုင်းငယ်34မှာခရစ်တော်ကအမှုဆောင်ခြင်းအကြောင်းရင်းကိုသူပြောတယ်ဆိုတော့တပည့်တော်တွေကတော့မြို့ထဲသူတို့သွားရခြင်းပါအတွက်လဲဆိုစားစရာသွားရှာတာအဲ့ဒီအချိန်မှာခရစ်တော်ကအမျိုးသမီးနဲ့စကားပြောပြတဲ့အခါမှာနည်းနည်းတော့ဥက္ကပတ်တော်ကိုဝေငှတယ်မြို့သမီးနှလုံးသားကိုတိုးထီလိုက်တဲ့အခါမှာအဲ့ဒီအရာကခရစ်တော်အတွက်အစာစားတကယ်တို့ခြေနှက်မှုကိုဖြစ်စေခြင်း satisfaction အကြောင်းအရာဖြစ်လာဆိုတော့ခရစ်တော်ရဲ့အစာစားခြင်းကဲ့သို့သူ့ဘဝကိုတည်ဆောက်တော်သူ့ကိုခွန်အားဖြစ်စေတော်ရာကသူ့ကိုစေလွတ်တော်ခမည်းတော်ရဲ့အလိုကိုဆောင်ခြင်းပဲဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်ကျွန်မတို့ရဲ့အတ္တမှာကောကျွန်တော်ကျွန်မတို့ရဲ့အတ္တကိုခြေနှက်မှုကိုပေးတော်ဟာဘာနဲ့မှလဲလို့မရတော့မြမလို့ဆိုရင်မတမ်းမကောင်းတာပါလေ။ပီတိကိုစားအားရှိကျွန်တော်ပြောကြတယ်နော်။ကျွန်တော်တို့ကိုဘာမှမရပေမဲ့ပီတိဖြစ်စေတော့အရာအဲ့ဒီအရာကဘာဖြစ်တယ်လဲကျွန်တော်တို့ဖခင်ကလောကမှာကျွန်တော်ကိုထားတဲ့အခါမှာဘာရည်ရွယ်ချက်နဲ့ကျွန်တော်တို့ကိုလောကမှာထားတယ်လဲအသက်ရှင်စေတယ်လဲအဲ့ဒီရည်ရွယ်ချက်ကိုတွေ့ပြီးဆိုရင်အသက်ရှင်ရတာကအတိတ်ပဲရှိမှဖြစ်ပါတယ်အာငါတော့တနေ့ပဲကုံသွားတယ်ပြင်းစရာကြီးဟလာလောကကိုစိတ်ကုံလိုက်တာမိသားစုကိုစိတ်ကုံလိုက်တာအလုပ်ကိုစိတ်ကုံလိုက်တာအဲ့လိုမျိုးဆိုရင်တော့ကျွန်တော်တို့ဖရာကျွန်တော်ကျွန်မတို့ကိုလောကမှာထားခြင်းရဲ့ရည်ရွယ်ချက်ကိုပြင်ပြီးတော့ရှားဖို့လိုအပ်လာပြီဖြစ်တယ်။ဟာဖရာเจ้าမှာပါဝင်ရတာလဲဆိုရင်တော့ဘာလို့ဖရာကျွန်တော်ကျွန်မတို့ကိုဖရာเจ้าမှာဒီအသင်းတော်မှာပါဝင်စေတယ်လဲ။ဘယ်နေရာမှာပါဝင်စေတယ်လဲ။ဘယ်မှာဘယ်အခန္ဓာမှာပါဝင်ဖို့ခွဲခန့်ထားတယ်လဲ။ပြန်ပြီးတော့စဉ်းစားမှာဖြစ်တယ်။အဲ့လိုပဲမိသားစုမှာမိသားစုကိုစိတ်ကုံလာတဲ့ဇနီးတယ်လားခင်ပွန်းတယ်လားသားသမီးတော်ကိုလားစိတ်ပြက်လာပြီးဆိုရင်ဉာဏ်စဉ်းစားရတော့ဘုရားငါ့ကိုဒီမိသားစုပေးထားတာဒီခင်ပွန်းတယ်ဒီဇနီးဒီသားသမီးတွေပေးထားတာဒီမိခင်ကြီးဒီဖခင်ကြီးကိုပေးထားတာဘာအတွက်လဲအဲ့တော့ကျွန်တော်ပြန်ပြီးတော့ရှားပွေဖို့ပြန်ပြီးတော့ပေါ်ထုတ်ဖို့အမတန်မှရည်ချီတာဖြစ်ပါတယ်နောက်တစ်ချက်ကအပိုင်းငယ်35မှာခရစ်တော်ကတပည့်တော်တွေကိုပြောတယ်နေတို့ယူရမှာတော့ပြောတယ်မလားစပိုင်းရှိတင်ရတော့အခုမဟုတ်သေးဘူးနောက်လေးလာမှ later ဆိုတဲ့ message ပေါ့လေ later ဆိုတဲ့လို့ပြောတတ်တယ်မဟုတ်လား
ဒါမှမဟုတ်ဘူးစပါးရဲ့ရာကာလအခုပဲရောက်နေပြီ။ဘာလို့လဲဆိုဒီရှမာရိဒီဖက်ကိုသာသနာပြုခြင်းဆားလိုက်တဲ့အခါမှာနောက်မှမရွှေ့ပါနဲ့အခုပဲရှင်းနေပြီလို့ခရစ်တော်ပြောပါတယ်။ဘုကဲတော့ပဲကျွန်တော်တို့မိသားစုမှာဧဝံဂေလိဝေငါဖို့ဆိုရင်လည်းကျွန်တော်တို့အချိန်မရွှေ့ဆိုင်တော့ပဲနဲ့အခုပင်လည်းကျွန်တော်တို့ဧဝံဂေလိဝေငါရမှာဖြစ်တယ်။ကိုသားသမီးကိုခင်ပွန်းတဲ့ကိုဇနီးတဲ့ကိုမိသားစုကိုနဲ့ဆက်ဆိုင်တော်သူများကဲတင်ချင်းတကယ်စိတ်ချရသလားတကယ်သေးချသလားလောကမှာမိသားစုကျွန်တော်တို့ဆုံဆုံလင်းလင်းရှိတကယ်တော့ပဲထိုကောင်းကင်မှာရောကျွန်တော်မိသားစုစုံနိုင်အောင်မလားအခုပင်လင်းကျွန်တော်တို့ဝေငှဖို့တည်တည်ခံဖို့ဖြစ်ပါတယ်မိသားသမီးမျိုးလည်းခုကြဲကကျွန်တော်တို့တည်တည်ခံရမှာဖြစ်တယ်။ဘာလို့လဲဆိုတော့ငငယ်ကလေးကနှလုံးသားထဲမှာနှုတ်ကပတ်တော်ခံယူခြင်းကကြီးမှပြောင်းလဲတာနဲ့မတူပါဘူး။ငငယ်တုန်းကပြောင်းလဲပြီးဆိုရင်တော့သူ့ဘဝကြီးထွားလာရလမ်းကြောင်းတစ်ခုလုံးကအဆိုးတွေကိုသူဖယ်ပယ်လိုက်တယ်။အကောင်းတွေကိုယူပြီးအသက်ရှင်တဲ့အခါမှာကျူဆင်းသောတန့်ရှင်းသောတသက်နဲ့အသက်ရှင်။ဒါပေမဲ့ကြီးမှပြောင်းလဲလာပြီးဆိုရင်တော့ငယ်ဖြူပေါ့လေပထမကတော့ချီမပြောင်းလဲရင်မကောင်းလားဆိုတော့ကောင်းပါတယ်ဒါပေမဲ့အချက်ဟောင်းတွေကစိတ်ကတော့ပြောင်းလို့ရတယ်နှလုံးသားတော့ပြောင်းတယ်ဒါပေမဲ့အချက်ဟောင်းတွေကပြင်လို့မရဘူးအရန်ခက်တယ်လှုပ်မြဲတိုင်းလှုပ်ခြင်းနဲ့ပြောင်းမြဲတိုင်းသွားမြဲတိုင်းကြံစီမြဲတိုင်းကြံစီခြင်းနဲ့အချက်ကပြင်ဖို့အမတန်မှခက်တယ်ချီမပြောင်းလဲခြင်းဆိုတာကနှလုံးသားတော့တိတယ်ဒါပေမဲ့ကိုယ်ကမလိုက်နိုင်တော့တာအထူးသဖြင့်ပို့ပြီးတော့အရေးကြီးတာပါလေအမှုတော်မြတ်တွေပါဝင်ဖို့အချိန်တိတ်မရတော့တာဖြစ်ပါတယ်ဆိုတော့အခုကလေးကယခုကလေးက now and here ယခုကလေးကကျွန်တော်တို့ရိတ်စပားရိတ်သိမ့်ဖို့လဲပြင်းနေတဝင်းဝင်းရှိတယ်ဆိုတော့ကျွန်တော်တို့ညော်ချီကြဖို့ဖြစ်ပါတယ်အခုကျွန်တော်ဒီနေ့အတွက်သင်ခန်းစာလေ့လာစရာတော့အပိုင်းငယ်39မှနေပြီးတော့42ကိုကျွန်တော်တို့ခွန်အားယူမှာဖြစ်တယ်39 42ရှမာရိအမျိုးသားရှမာရိမိန်းမကအကျွန်ုပ်ပြုဖူးသမျှသောအမှုအရာတို့ကိုသူဒီထုတ်ဖော်ပြီးဟုတည်တည်ခံသောစကားကြောင့်သူမြုံနိုင်နေသောရှမာရိလူအများတို့သည်ယေရှုကိုယုံကြ၏ထို့ကြောင့်ရှမာရိလူတို့သည်အထံသို့အထံတော်သို့လာ၍မိမိတို့အရင်၌နေတော်မူမည်အကြောင်းတောင်းပန်ကြ၏သူအရင်၌နှစ်ရက်နေတော်မူ၏အခြားသောသူများတို့သည်နောကပတ်တော်စကားကြောင့်ယုံကြည်၍ထိုမိမ့်မအားယခုဖြစ်လျင်ငါတို့သည်သင်စကားကြောင့်သာယုံကြည်သည်မဟုတ်စကားတော်ကိုကိုယ်တိုင်ကြားနာရ၍ဤသူသည်လောကီသားတို့ကိုကယ်တင်တော်မူသောသခင်ကြီးဟုသောခရစ်တော်အမှန်စင်စစ်ဖြစ်တော်မူသည်ကိုငါသိ၏ဟုဆိုကြ၏ကျောင်းပိုင်းငယ်39ဟာနေတစ်ချက်ချင်းစီကျွန်တော်ပြန်ပြီးတော့လေ့လာကြမယ်ဆိုရင်တော့အမျိုးသမီးကဒီတစ်ခေါက်တော့ဒီအခုကျွန်တော်ဒီနေ့ဖတ်တဲ့ဟာမှာ39ကနေ40နဲ့မှာခရစ်တော်ပြောတဲ့စကားတွေမပါတော့ဘူး။ရှမာရဲ့အမျိုးသမီးနဲ့သူ့ရဲ့ယွာသားများမျိုးသူမျိုးသားများကြားက conversation ပေါ့လေ။အဲ့တော့အမျိုးသမီးကသူတက်တေခံတယ်။ဘယ်လိုခံလဲဆိုတော့အကျွန်ုပ်ပြုဖူးသမျှတော့အရာတို့ကိုသူဒီဟုတ်ဖို့ပြီးသူ့ရဲ့တက်တေခံခြင်းဖြစ်ပါတယ်။ငါပြုသမျှအကုန်လုံးတွေကို तू ကဖော်ထုတ်လိုက်တယ်ဘောစီရရများလားမသိဘူးပေါ့လေ။ဘောဆိုမြန်မာလို့ဆိုတော့စာသုံးလုံးကများလားမသိဘူး။သူရဲ့တက်တေခံချက်ဖြစ်တယ်။ဒီနေရာမှာသူရဲ့တက်တေခံခြင်းအားဖြင့်ကျွန်တော်ခွန်အားယူနိုင်စရာအကြောင်းပါ။ဘာလဲဆိုတော့ခရစ်တော်ကလည်းသူ့ကိုအမာတရားမြင်တွေ့ဖို့အလို့ငါဖွင့်ပြခြင်းတဲ့အခါမှာခရစ်တော်ကသူ့ရဲ့နောက်ကျောင်းတွေကိုဆွဲထုတ်ပြစ်လိုက်တယ်။ तू မလူတိ तू မတိစီလိုတော့အကြောင်းအရာရေခတ်တဲ့အခါမှာပင်လဲလူတွေမရှိတဲ့အချိန်မှာတမင်သွားခရကြအကြောင်းရင်းကသူမဘဝကိုသူတွေမသိစေခြင်းဘူးလူတွေနဲ့မပတ်သက်ခြင်းနဲ့အတွက်ရှောင်နေတာဒါပေမဲ့ခရစ်တော်ကသူ့ကိုဖွင့်စီလိုတဲ့အခါမှာတမာတရားကိုသိစီလိုတဲ့အခါမှာသူ့ရဲ့လျှို့ဝှက်တဲ့အရာအလုံးကိုပေါ်ထုတ်ပြလိုက်တယ်ဒါတစ်ချက်အဲ့လိုပဲအခုသူမတက်တေခံတဲ့အခါမှာလဲသူ့ကိုသူထိန်ဝှက်ချင်းမရှိဘဲနဲ့သူဘလို့တက်တေခံလဲအားလုံးတမယအကုန်လုံးကိုသူတည်တယ်ဆိုပြီးတော့သူမရဲ့ဖြစ်ချောင်းကိုအခြေခံပြီးတော့
တည်တည်ခံတာဖြစ်တယ်သူမရဲ့ဘဝဇန်နာရဲ့အကြောင်းတွေအာနေခြင်းတွေကိုအခြေပြုပြီးတော့သူမတည်တည်ခံတာဖြစ်တယ်ရှစ်ဆရာအနေနဲ့သူမမမြင်တော့ဘူးအရင်ကတော့ရေခတ်တဲ့အခါတော့မှလူတွေနဲ့မတွေ့ချင်လို့ရှစ်ဆရာလို့ထင်တဲ့အတွက်မျက်နှာငယ်တဲ့အတွက်ရှောင်ပြီးတော့နှိတ်ခင်းကြောင်တောင်မှမတမ်းမပူတဲ့အချိန်မှရွေးရေသွားခတ်တော့သူကသူတပားကိုတည်တည်ခံတဲ့အခါမှာသူရဲ့ငယ်ချိုးငယ်နာတွေကိုသိပါတယ်ဆိုပြီးတော့အဲ့တော့အခြေပြုပြီးတော့ဓာတ်တည်ခံတာဖြစ်ပါတယ်။ဓာတ်တည်ခံခြင်းအတွက်အမတန်မှအရေးကြီးသောအရာ။အဲ့တော့တည်တည်ခံတဲ့အခါမှာဒီအရာကကျွန်တော်တို့ကိုတည်တည်ခံတဲ့အခါမှာဘာတွေကိုပေါ်ပြတယ်လဲ၊ဘာအရေးကြီးဘာအရေးကြီးသောအချက်များကိုသင်ပေးတယ်လဲဆိုတော့နံပါတ်1ကဘာလဲဆိုတော့ကျွန်တော်တို့သူတစ်ပါးအားတည်တည်ခံတဲ့အခါမှာနံပါတ်1ကဘာလဲကျွန်တော်တို့အတ္တတာမှာဖျားပြုတ်ခဲ့တော်မှုကိုပြောရမှာဖြစ်တယ်။ကျွန်တော်တို့အတ္တတာမှာဖြစ်ဖြစ်တဲ့အရာကိုပြောရမှာဖြစ်တယ်။တခါလေကျန်ကျွန်တော်တို့တည်တည်ခံတဲ့အခါမှာဖျားကောင်းမြတ်တဲ့ကျွန်တော်တို့အပေါ်မှာသာသဖြင့်တော့ပဲကျွန်တော်ပြောပြီးတဲ့အခါမှာဘာဖြစ်ဖြစ်ခဲ့တယ်လဲဆိုတာကိုတိတ်မပြောချင်ဘူး။အဲ့တော့ဘာဖြစ်ဖြစ်ခဲ့တယ်လဲဘာစေတနာရှိခဲ့တယ်လဲဘာအားနည်းချက်ရှိခဲ့တယ်လဲဆိုတာမပြောတဲ့အခါမှာဖျားကောင်းမြတ်ခြင်းကိုပြောတဲ့အခါမှာမြင်တဲ့တလောက်မမြင်နိုင်ဘူး။ဒါဆိုအားရတဲ့တလောက်အားမရတာဖြစ်တတ်တယ်။ဘာလဲဆိုတော့ဥစားပေးတာ privacy ကိုအရန်ထိန်းချင်လို့အားကြီးတဲ့အတွက်နောက်ကဒီနေ့ခက်မှာဖြစ်တတ်တဲ့အရာ။တစ်ဖက်ကတချို့ကြတော့လဲဘယ်ဖက်ကိုအားနေသွားလဲဆိုတော့ကိုအတ္တတာကြီးပဲပြောတယ်ပြောတယ်ကိုအတွေ့အကြုံကြီးပဲပြောပြီးတော့နောက်အဒုတိယအဆင့်အရေးကြီးတဲ့အချက်ဖြစ်တဲ့ဖျားလုတဲ့အကြောင်းအရာမပြောမိဘူး။အဲ့တော့တက်တည်တော့ခံသွားတယ်ကို့အကြောင်းကိုပဲပြောတာဖြစ်နေတယ်ဘုရားအကြောင်းကိုပြောတာမဟုတ်တော့ဘူးဘုရားပြုတ်တဲ့မှုကိုပြောတာမဟုတ်တော့ဘဲနဲ့တခါတလေမှမသိရင်ကို့ဂုံကိုခေါ်တယ်လို့ဖြစ်တတ်တယ်နှုတ်ဆိုတခါတလေမှကို့သားသမီးများရဲ့မကောင်းကြောင်းလားနှုတ်ဆိုအာနေချက်လားပေါ့နှုတ်ဆိုကို့ခင်ပွန်းတဲ့ဇနီးတဲ့အကြောင်းတစ်ခုခုအကြောင်းကိုသွားခေါ်တယ်လို့ဖြစ်သွားတတ်တယ် That person အတွက်ဆိုရင်တော့နားထောင်ရတာနည်းနည်းခက်တတ်တယ်ပေါ့နော်နားခါတတ်တယ်အဲ့တော့တည်တည်ခံတဲ့အခါမှာတက်ကပါလေကို့အကြောင်းကို့အတ္တမှာဖြစ်တဲ့တည်တည်ခံခြင်းရဲ့အကြောင်းအရာကိုတော့ပြိတ္တနားလဲအောင်တော့ကျွန်တော်တို့ပြောရမယ်ဒါပေမဲ့ဒါကအဓိကမဟုတ်ဘူးအဲ့ဒါပြရင်အဓိကပါလေအဲ့ဒီကြားထဲမှနေပြီးတော့ဖယားကဘလို့အလုလုတလဲဒါကအရေးကြီးဆုံးဖြစ်တယ်အဲ့ဒီကံတာကိုဖယားဘလို့အလုလုတလဲဘလို့အဖြေရှာပေးခဲ့တလဲဘလို့နမိတ်လက္ခဏာပြုတလဲဘလို့ကျွန်တော်ညီမတို့ရဲ့မေခွန်းကိုအဖြေပေးလိုက်တယ်လဲဆိုတာကိုကျွန်တော်တို့သိတိခံရမှာဖြစ်ပါတယ်။ကိုအရာကအချူရအမတန်မှကြီးပါတယ်။ဘာလဲဆိုတော့သူမရဲ့သက်တည်ခံခြင်းအားဖြင့်ကိုမြုပ်နေသောရှမာရိလူများတို့သည်ယေရှုကိုယုံကြည်လို့ပြောတယ်။တကယ်လို့သာအမျိုးသမီးကသူကယ်တင်ခြင်းရတာတော့ပဲသူလွတ်သွားတာတော့ပဲချိန်နှက်နေပြီးတော့တိတ်တဆိတ်လေးပဲမျိုးထဲကိုပြန်သွားမယ်ဆိုရင်တိတ်တဆိတ်လေးပဲသူမနေအိမ်ကိုပြန်သွားမယ်ဆိုရင်တိတ်တိတ်လေးပဲသူ့ဘဝကိုသူ့ဟာသူပြောင်းသွားမယ်ဆိုရင်တိတ်တိတ်ခံခြင်းမရှိခဲ့ဘူးဆိုရင်သူ့မျိုးသားများကယေရှုကိုယုံကြည်ခြင်းမှယုံကြည်မှဖြစ်တယ်။တည်ငြိမ်ကောင်းကိုကြားရခြင်းမှကြားရမှဖြစ်တယ်။အခုသူမရဲ့အကြောင်းကိုသူပွင့်ပွင့်လင်းလင်း public မှာတိတ်တိတ်ခံတဲ့အခါမှာကြားရတော့သူများအတွက်ကတော့ fate ယုံကြည်ခြင်းယေရှုကိုယုံကြည်ခြင်းဆိုရက်ယုံကြည်ခြင်းကိုဖြစ်စေတယ်။ဒီသုံးချက်ကအမတန်မှတည်တည်ခံတဲ့အခါမှာအရေးကြီးပါတယ်။ကိုယ်အတ္တမှာဖျားပြုတ်တဲ့အမှုလောက်နဲ့ပဲကိုယ်ချိန်နှချင်းမဟုတ်ပဲနဲ့တည်တည်ခံခြင်းအားဖြင့်သူတပါးလဲခွန်အားယူဖို့အတွက်ကိုယ်အတွက်လဲဖျားကကျွန်တော်တို့အတ္တမှာကောင်းသောအရာတွေနဲ့နည်းသောအရာတွေကိုဖွင့်ပြပေးနေခြင်းဖြစ်တယ်။သူတပါးကိုဆက်ပြီးတော့ဝေငါဖို့တတိခံဖို့အတွက်ဖြစ်ပါကျွန်တော်ကျမတို့ခံစားဖို့ခံစားချက်ကောင်းဖို့အတွက်တော့ကျွန်တော်ကျမတို့အစဉ်ပြေဖို့အတွက်တော့ပဲဖခင်ကကျွန်တော်ကျမတို့ကိုကူညီပေးနေတာလွတ်မြောက်စေတာမဟုတ်ဘူးသူတပါအားဆက်ပြီးတော့ဝေမျှဖို့ပေးကမ်းဖို့အလို့ငါလက်ဆင့်ကမ်းဖို့အလို့ငါအမှုနမိတ်လက္ခဏာကိုပြုခြင်းဖြစ်ပါတယ်အဲ့တော့ပိုင်ငယ်40ရောက်တဲ့အခါမှာဘယ်လိုပြောလဲဆိုတော့ကိုယ်ကြောင့်ရှမာရိလူတို့ဒီအထံတော်တို့ရောက်ကြရောက်လင်ကိုအရ၌နေတော်မူမည်အကြောင်းကိုတောင်းပန်ကြ၏လို့ပြောပါတယ်အဲ့မှာနှစ်ရက်ခရစ်တော်နေတယ်ဟာဒါပါဒီတိုင်းကျွန်တော်တို့
သူ့ရဲ့နောက်ခံကိုအခု Bible စာဒီလိမ့်လာတကယ်တော့မလိမ့်လာဘူးဆိုရင်တော့ဒီ jam bike ကိုဒီတိုင်းပဲဖတ်ကြည့်လိုက်မယ်ဆိုရင်တော့ဟာဒါဘာထူးဆန်းလို့လဲဒီလူတွေရဲ့ရှမာရိလူတွေရဲ့ခရစ်တော်ကို invitation ဖိတ်စာပေးလိုက်တာဘာထူးများထူးဆန်းလို့လဲအဲ့တဲ့တယောက်ကိုဖိတ်ခေါ်တာလေဟုတ်တယ်မလားဒါသူတို့ရဲ့ hospitality အဲ့ဝတ်ပြုဖို့အတွက်တော့ပဲဘာမှမထူးချဘူးအဲ့လိုထင်စရာရှိတယ်ဒါပေမဲ့ကျွန်တော်တို့ဒီဓမ္မကျမ်းစာတေချာလိမ့်လာလိုက်တဲ့အခါမှာယူဒလူမျိုးနဲ့ရှမာရိကြားမှာရှိတဲ့အမတမ်းမှပြင်းထန်သောတတိုင်းခိုင်မာသောတတိုင်းသူတို့လူမျိုးနဲ့မျိုးကြားမှာရှိတဲ့နိုင်ငံရေးအရာအကွဲအပြဲလူမျိုးရေးအရာအကွဲအပြဲဘာသာရေးအရာအကွဲအပြဲတွေကျွန်တော်နားလည်လာတဲ့အခါမှာဒီရှမာရိလူမျိုးကခရစ်တော်ကိုသူတို့နဲ့အတူနေဖို့ဖိတ်တယ်ဆိုတာကတာမန်ကရှန်ကာကိစ္စမဟုတ်ဘူးအမတမ်းမှနည်းနည်းသောအရာအမတမ်းမှအရေးကြီးသောပြောင်းလဲမှုတစ်ခုဖြစ်လာခုနီး၎င်းမဲ့ခရစ်တော်ကထိုဖိတ်ခေါ်ခြင်းကိုလက်ခံပြီးတော့သူရဲ့တပည့်တော်စုနဲ့အတူရှမာရိနယ်မှာနှစ်ရက်သွားအိပ်တယ်ဆိုတာလေဒါတာမန်ကရှန်ကာတမာယိုးကြတစ်ခုမဟုတ်ခဲ့ဘူးအဲ့တော့ဒီမှာကျွန်တော်ဘာနားလဲရလဲဆိုတော့ခရစ်တော်ကဘယ်လူမျိုးဘယ်သူရဲ့ဖိတ်ခေါ်ချက်မဆိုသူ့ကိုဖိတ်ခေါ်တော်သူခေါ်ဖိတ်တော်သူတိုင်းရဲ့ invitation ကိုလက်ခံတော်ဖရာဖြစ်တယ်။ဟာသူကလူကောင်းဖြစ်တဲ့အတွက်လက်ခံမယ်သူကတော့အပြစ်သားဖြစ်တဲ့အတွက်သူတို့ကတော့ရှမာရိတွေငါတို့နဲ့မပေါင်းသင်းတဲ့လူတွေဖြစ်တဲ့အတွက် no ငါလက်မခံဘူး။သူကတော့သူ့လုပ်သူ့အလုပ်ငန်းကိန်းငန်းကမကောင်းတဲ့လုပ်ငန်းကိန်းငန်းဖြစ်တဲ့အတွက်ငါလက်မခံဘူးဆိုတာဖြစ်အဲ့လို condition မျိုးမထားတော့ဖရားဖြစ်ဒါသူ့ခေခါကရဘိုင်းတွေရဲ့အသက်ရှင်မှုရဘိုင်းတွေရဲ့သွာလာမှုနဲ့ဆန်းကျင်ပဲဖြစ်နေတယ်ယူဒာလူမျိုးစတန်သက်ဆရာများရဘိုင်းတွေကပါလေမကောင်းတော့သူကိုပယ်ရမယ်အပေါင်းအသင်းပင်မလှုပ်ရဘူးသွားပင်သူနဲ့အတူစားတော့ခြင်းမလှုပ်ရဘူးဖရားရဲ့ကျင့်ရကျမ်းကိုတေးချလိုက်တဲ့လူနဲ့ပဲနေထိုင်ရမယ်စားတော့ရမယ်ဆိုတာမျိုးဖြစ်တယ်။ဒါပေမဲ့ခရစ်တော်ဖရားကကြောက်တော်သူများကိုရှာဖို့လာတဲ့အခါမှာအပြစ်သားများကိုသွားရှာတယ်။အပြစ်ရှိသောနေရာမှာသွားရှာတယ်။အပြစ်ပြုတ်သောနေရာမှာသွားတွေ့ဆုံသောဖရားဖြစ်ပါတယ်။ရှောင်ကွင်းသောဖရားမဟုတ်ခဲ့ဘူးဆိုတော့ကျွန်တော်နားလည်ရတယ်။အော်ဒီချက်မှာတော့ခရစ်တော်ကဘယ်ဖိတ်ခေါ်ချက်မဆိုဘယ်ဖိတ်စာမဆိုလက်ခံတော်ဖရားဖြစ်တယ်ဆိုကျွန်တော်တို့နားလေတဘောပေါ့ပါတယ်လူကာခန်းကြီး24ပိုင်းငယ်29အထူးသဖြင့်ခန်းကြီး24ကိုဖတ်တဲ့အခါမှာရှင်ပြန်ထမြောက်ခြင်းအကြောင်းကျွန်တော်တို့တွေ့ရတယ်အဲ့ဒီရှင်ပြန်ထမြောက်ခြင်းမှာလဲခရစ်တော်ကတပည့်တော်စုတွေကိုကိုထင်ပြတဲ့အခါမှာဒီအကြောင်းအရာမှာတော့တပည့်တော်နှစ်ဦးယေရုရှလင်မြို့ကနေအီမောက်ယော်ဘက်ကိုသွားတဲ့ဂျမ်းမှာခရစ်တော်ကသူတို့စီသွားပြီးတော့ကိုထင်ပြတယ်သူတို့နဲ့တူလမ်းတစ်လျှောက်သွားတယ်စကားသွားပြောပေးတယ်ရှင်းပြတယ်သူတို့နားမလည်တဲ့အရာတွေမေခွန်းနဲ့ထုတ်တယ်ရှင်းနဲ့ရှင်းပြတယ်အဲ့ဒီမှာပိုက်ငယ်29ရောက်တဲ့အခါမှာအဲ့ဒီလူတွေကသူ့ကိုဖိတ်ခေါ်ကြတယ်အကျွန်ုပ်တို့နဲ့အတူဝင်၍နေပါတဲ့အညာဥချင်းရှိပြီးမိုးလဲချုပ်ပါပြီလို့ကြက်ကြက်သွေးဆောင်ဤလို့ပြောတယ်ထို့ကြောင့်သူတို့နဲ့အတူနေခြင်းကဝင်တော့ဤတဲ့အဲ့တော့ခရစ်တော်ကဒီကပ္ပနဦးသူ့ကိုတွေ့တော်ညာလဲမြင်တော်ညာလဲမတွေ့တော်နားမလဲတော်အမြင်မပွင့်တော်တပည့်တော်နှစ်ယောက်ရဲ့ဖိတ်ခေါ်ခြင်းကိုလက်ခံတော်ဖရာဖြစ်ပါဟာငါတော့မင်းတို့ကိုတပည့်တော်လို့ကိုအရင်လို့ဆက်ဆံပေမဲ့မင်းတို့ငါ့ကိုပေါက်လဲမပေါက်ဘူးငါ့ကိုမြင်လဲမမြင်ဘူးသစိမ်းလိုပဲလုံနေတယ်ငါမလာဘူးกว่าဆိုခြင်းမဟုတ်ပဲလက်သူ့ကိုဖိတ်ခေါ်တဲ့ဆောင်းပါလက်ခံတယ်ဆိုကျွန်တော်တို့တွေ့ရခရစ်တော်ဖရာကဘယ်လူမျိုးဘယ်ဘာသာဘယ်ပုဂ္ဂိုလ်မဆိုရဲ့ဘယ်အခြေအနေမှာမဆိုဖိတ်ခေါ်ခြင်းကိုလက်ခံတော်ဖရာဖြစ်ပါတယ်။ပိုင်းငယ်41ကနေ42အတဲ့အခါမှာအဲ့မှာအဲ့ရှမာရိအမျိုးသမီးရဲ့တည်တည်ခံခြင်းကိုကြားတော်သူများကပြန်ပြီးတော့အဲ့ဒီရှမာရိအမျိုးသမီးကို response ပြန်လုပ်ကြတယ်။ခရစ်တော်ကသူတို့စီမံနှစ်ရက်နေတဲ့အခါမှာခရစ်တော်ကနှုတ်ခတ်တော်ဝေဟာရဲသာသနာသွားပြုတဲ့အခါမှာသူတို့ခရစ်တော်ကိုယုံကြည်လာအရင်ကယုံကြည်တဲ့တောသူများအပြင်ကိုထပ်ပြီးယုံကြည်တော်သူပိုးပွားလာတယ်။အ
ဲဒီမှာဘာသူတို့ဘာပြောကြလဲဆိုတော့နှုတ်ကပတ်တော်စကားကြောင့်ယုံကြည်၍တဲ့ထိုမိန်းမအားရှမာရိအမျိုးသမီးကိုပြောတာဖြစ်တယ်ယခုဖြစ်လင်ငါတို့ဒီသင်္ဤစကားကြောင့်သာယုံကြည်ဒီမဟုတ်စကားတော်ကိုကိုယ်တိုင်ကြားရ၍ဤသူဒီလောကီသားတို့ကိုကယ်တင်တော်မူသောသခင်တည်းဟုသောခရစ်တော်အစစ်အမှန်ဖြစ်ကြောင်းကိုသိသည်ဟုဆိုကြ၏နောက်တစ်မျိုးဆိုရင်တော့ငါတို့ကတော့အခုကိုတော်ကိုယ်တိုင်ပြောတဲ့စကားကိုကြားရတဲ့ယုံတာမင်းပြောမှယုံတာမဟုတ်တော့ဘူးငါတို့ကာယကံရှင်ကို၌ကတွေ့နဖူးတွေ့ဒူးတွေ့ပြီးတော့ယုံကြည်တာဖြစ်တယ်လို့ပြောကြတာဖြစ်တယ်နောက်တစ်မျိုးဆိုရင်တော့ဒီတိုင်းဒီတိုင်းကြည့်လိုက်မယ်ဆိုတော့ဟာမင်းပြောလို့ငါပြောင်းလဲတာမဟုတ်ဘူးငါဟာငါယုံကြည်တာဆိုတဲ့သဘောမျိုးမဟုတ်ဘူးဒီမှာသူ့ sense ကကျွန်တော်မြန်မာလူကတော့တစ်ခါလေကျန်အကြောမခံခြင်းတဲ့အတွက်ပေါ့လေအကြောခံခြင်းမခံခြင်းတဲ့အတွက်အဲနေပြောမှငါတိတာမဟုတ်ဘူးငါဟိုးကြဲတိတာနှုတ်ဆိုငါဟာငါ online မှာ share ငါငါလေ့လာပြီးတော့ငါတိတာအဲ့လိုကျွန်တော်တို့စကန်တိုင်းလူပြီးတော့ပြောတတ်တယ်ဒါပေမဲ့ဒီမှာတို့ဒီရှမာရီလူတွေပြောတဲ့အခါမှာ solo ချင်းကထိုကဲတော့မဟုတ်ဘူးတို့ solo ချင်းကကျွန်တော်တို့ဒီ next slide မှာကျွန်တော်တို့ပြောမယ်နော်တို့ solo ချင်းကဘာလဲဆိုတော့ငါတို့ခရစ်တော်ကိုသိခြင်းခရစ်တော်ကိုယုံကြည်ခြင်းဆိုတာကနင်ပြောတဲ့အချက်ပေါ်မမူတည်တော့ဘဲနဲ့ငါတို့ကိုယ်၌တီးတဲ့အသည့်ဖြစ်တယ်ငါတို့ကိုယ်၌သိကျွမ်းသောသိကျွမ်းခြင်းဖြစ်တယ်လို့ပြောတာဖြစ်တယ်နောက်တစ်မျိုးဆိုရင်တော့ second hand ကျွန်တော်အဟောင်းထယ်တွေပေါ့နော်ဘေထုတ်ညီမပြမဆိုကျွန်တော်ဘေထုတ်တွေအမတန်မသဘောကျတယ်ဘေထုတ်တွေတွားရှာတယ်ဝတ်ဆင်တယ်ဒါဘေထုတ်ကပါလေသူတပါဝက်ပီးသားသုံးပီးသားကိုကအသုံးပြုခြင်းဝတ်စားစင်ခြင်းကိုပြောတာ second hand ဒါပေမဲ့အခုရှမာရီတွေပြောတာငါတို့ခရစ်တော်ကိုသိပြီးတော့ယုံကြည်တာက second hand မဟုတ်ဘူးနင်ပြောပီးသားအဟောင်းကိုမဟုတ်ဘူးငါတို့ခါငေါ်ငါတို့လက်လက်ဆက်ဆက်ခရစ်တော်ကိုတွေ့ပြီးတော့ personal experience နော်အဖြစ်ငါတို့ယုံကြည်တာဖြစ်တယ်လို့ပြောခြင်းဖြစ်တယ်ကို၌ညီဆန်းပြီးတော့ရတဲ့ယုံကြည်ခြင်းဖြစ်တယ်လို့ပြောတာဖြစ်ပါတယ်။ဒီနေရာမှာကျွန်တော်တို့ယုံကြည်ခြင်းက subjective နဲ့ objective ဒါတော့ကျွန်တော်ကျမ်းစာကျောင်းနေတက်တယ်ဆိုရင်တော့ပြောဖြစ်တာများတယ်သိစိတ်ပြောဖြစ်တာများတယ်။ objective faith ဆိုတာပါလေဆိုတော့ကျွန်တော်တို့ဟိုအထူးသဖြင့် Nicene Creed လို့ဟာမျိုး Creed တော့ကဘယ်နဲ့ဘုရားလူစားတိခံတယ်ဘယ်နဲ့ပြီးရင်ဘယ်နဲ့ရဲ့မြောက်မှာတေခံပြီးတော့ဘယ်နည်းနဲ့မှပြန်ရှင်ပြန်ထမြောက်ခြင်းကိုယုံကြည်ပါတယ်စသဖြင့်ပေါ့လေ faith declaration တွေနမို့ဆိုရင် objective ဆိုရင်အမှန်တရားတစ်ခုကိုယုံကြည်ခြင်းတစ်ခုတသက်ပဲမဖြစ်ကြနေထွက်မယ်ဒါကမှန်သောအရာဖြစ်တယ်ဒါပေမဲ့အဲ့ဒီနေထွက်တယ်ဆိုတာကိုကိုယ်တိုင်မနဲ့စောစောထပြီးတော့သွားတွေ့ပြီးတော့သွားတိတာက subjective ဖြစ်တယ်ညာနေကြနေဝင်မဲဆိုတာတိတယ်လူတိုင်းတိတယ်ဒါက objective ချက် objective အမှန်တရား objective ဒါမဲ့အဲ့ဒီနေဝင်တာကိုကိုယ်တိုင်ကိုကြသွားပြီးတော့သွားကြည့်ပြီးတော့သွားတိတာကဒါ subjective knowledge အခုရှမာရီတွေပြောတာကပါလေငါတို့ခရစ်တော်ကိုတိတာက objective ဖြစ်တဲ့ရှမာရီမျိုးသမီးပြောမှတိတာမဟုတ်တော့ဘူးငါတို့ကို၌လာကြည့်ပြီးတော့တိတဲ့အသည့်ဖြစ်တယ်လို့ပြောကြခြင်းဖြစ်တယ်အဲ့တော့ဒီနေရာမှာသူတို့ပြောတဲ့စကားကနောက်တစ်ချက်အမှန်တမ်းအရေးကြီးတာပါလဲဆိုတော့သင်စကားကြောင့်သာယုံကြည်ဒီမဟုတ်စကားတော်ကိုကိုယ်တိုင်ကြားရရွေးလို့ပြောတဲ့အခါမှာဒါပါဟိုပြလဲလို့ဆိုတော့ရှမာရိအမျိုးသမီးကပိုင်ငယ်29မှာပြီးခဲ့တဲ့ပတ်ပြောတဲ့အနေမှာသူရဲ့မျိုးသူမျိုးသားတွေကိုသွားဖိတ်တဲ့အခါမှာလာရွေးကြည့်ကြပါလို့ကိုယ်တိုင်လာကြည့်ဖို့ဖိတ်တကယ်တူပဲအပိုင်ငယ်လက်ခု47မှာသူတို့လည်းကိုယ်တိုင်လာကြည့်ပြီးတော့ကိုယ်တိုင်ကြားနာရရွေးလို့ပြောတယ်ဆက်ဆက်တယ်နော်ဖိတ်ခေါ်တဲ့သူကလည်းကိုယ်တိုင်လာကြည့်ပါအခုသူရမျိုးသူမျိုးသားတွေကလည်းယုံကြည်ခြင်းကိုရောက်လာတယ်တကယ်ယုံကြည်လာတယ်အဲ့ဒီခါမှာသူတို့ကိုယ်တိုင်ပြောတာပါလေကိုယ်တိုင်ကြားနာရရွေးလို့ပြောတယ်ကိုယ်တိုင်ကြည့်ခြင်းနဲ့ကိုယ်တိုင်ကြားနာခြင်းရဲ့ထိတိုက်တွေ့တဲ့အခါမှာယုံကြည်ခြင်းဆိုတာဖြစ်ပွားလာတယ်ယုံကြည်ခြင်းဖြစ်ပွားလာတယ်အဲ့ဒီမှာတို့ရဲ့တည်တည်ခံခြင်းနှုတ်ကနေတို့ယုံကြည်တဲ့အတွက်တည်တည်ခံတဲ့အခါမှာ
ထွက်လာတဲ့စကားကလည်းအမတန်မှစိတ်ဝင်စားဖို့ကောင်းတယ်။ခရစ်တော်ကိုသူတို့နှုတ်ကနေဘယ်လိုနားလဲတလဲဆိုတာပေါ်ပြတဲ့အခါမှာသူတို့ဘယ်လိုပေါ်ပြလဲဆိုတော့ဤသူသည်လောကီသားတို့ကိုကယ်တင်တော်မူသောသခင်ပြီးဟုသောခရစ်တော်အမှန်စင်စစ်ဖြစ်တော်မူကြောင်းကိုလို့ပြောတယ်။ခရစ်တော်ကကယ်တင်ရှင်အမှန်ကန်ဖြစ်တယ်ဆိုတော့ယုံကြည်တဲ့အကြောင်းအင်္ဂလိပ်လို NIV မှာတော့ This man really is the savior of the world savior of the world ဆိုတော့နဲ့လောကရဲ့ကယ်တင်ရှင်ဖြစ်တယ်ဒီနေရာမှာအဲ့ဒီလောကအင်္ဂလိပ်လိုကတော့ the world ဆိုပြီးသုံးတာကိုဆရာကြီးယူတတန်တော့ကျွန်တော်လောကီသားဆိုပြီးတော့သုံးနှုန်းတယ်ဤသူဒီလောကီသားတို့ကိုလောကီသား the world ကိုဆရာကြီးယူတန်ကလောကီသားအနေနဲ့ပေါ်ပြပေးတယ်အဲ့ဒါကိုကျွန်တော်တို့အခန်းကြီး3 6မှာလည်းတော့တစ်ခေါက်ရှင်းပြပြီးပြီဖြစ်တယ်အခန်းကြီး36မှာလဲဆာကြီးယူတန်ထိုနေ့၎င်းပဲ the wall လို့ပြောလိုက်တိုင်းကိုလောကီသားနဲ့အုံးတယ်ဆိုတော့ပိုင်းငယ်အခန်းကြီး36မှာလောကီသားတို့ကိုချစ်တော်မူ၏ဆိုတဲ့အရာအင်္ဂလိပ်လို for God so loved the wall ဆိုတဲ့စကားလုံးဖြစ်တယ်ဆာကြီးယူတန်ကတော့လောကီသားဆိုပြီးသုံးလုံးတယ်ဒီနေရာမှာကျွန်တော်ဘာဖြစ်လို့အဲ့ဒီ the wall ဆိုတဲ့စကားလုံးကိုလောကီသားဆိုတဲ့အရာထက် the wall ဆိုတဲ့အရာကိုကျွန်တော် mention နားလည်အောင်ဟိုအခန်းကြီး36နဲ့အခုအခန်းကြီး၄မှာပေါ်ပြတဲ့အရာနဲ့ highlight ပြန်လုပ်ပြရသလဲဆိုတော့ဒီရှမာရိမျိုးသမီးရှမာရိလူတွေတက်တည်ခံတဲ့အခါမှာဤသူကလောကီသားတို့ကိုကယ်တင်သောသခင်တည်းဟုသောနောက်တစ်မျိုးဆိုရင်ဤသူကလောကကြီးကိုကယ်တင်သောသခင်တည်းဟုသောလို့ပြောတဲ့အခါမှာအမှန်တမ်းအဓိပ္ပာယ်ရှိတယ်လောကသူလောကသားမြောက်ကယ်တင်တော်လို့ပြောတဲ့အခါမှာသူတို့ယူရာနဲ့ရှမာရိလူတွေခွဲခြားခွဲခြားနဲ့ယာစုနဲ့နေလာတဲ့ဆယ်စုနှစ်နဲ့ချီနေလာတဲ့ context မှာအေးဖယားရဲ့မြစ်တာကနေရယူရာဖြစ်တဲ့တလူရလူယူရာလူမျိုးကိုပဲချစ်မယ်နေရရှမာရိလူဖြစ်တဲ့အတွက်ရှမာရိလူမျိုးကိုပဲချစ်မယ်ဆိုတဲ့အခက်အသက်အောက်မှာရှိတာမဟုတ်ဘူးအဲ့ဒီဖယားရဲ့မြစ်တာကကဘာသူကဘာသာအားလုံးကိုချစ်သောမေတ္တာမျိုးဖြစ်တယ်ခရစ်တော်ဆိုတာကယူရာလူအတွက်ကယ်တင်ရှင်တော့ပဲမဟုတ်ဘူးရှမာရိလူတွေအတွက်ကယ်တင်ရှင်တော့ပဲမဟုတ်ဘူးကဘာတစ်ခုလုံးရဲ့ကယ်တင်ရှင်ဖြစ်တယ်ဆိုတာကိုမိမောင်းထိုးပြတာဖြစ်တယ်အထူးသဖြင့်ယူရာလူမျိုးများအတွက်အစ္စရေလများအတွက်ဆိုရင်သူတို့ဘုရားကပို့ပြီးတော့ချစ်တယ်ဆိုပြီးတော့ဖယားကသူတို့ကိုပဲမျက်နှာตาပေးတယ်ဆိုတော့ယူဒလူမျိုးများအတွက် message ကပါလေဖယားခရစ်တော်လာရလူစားတိခံယူတော့ခရစ်တော်ဘုကေတင်ရှင်ကဣသရေလလူမျိုးအတွက်ပဲမဟုတ်ဘူးရှမာရိငါတို့ကိုပါအကျုံးဝင်တော့ငါတို့ကိုပါလွမ်းချုံတော့ထိုကေတင်ခြင်းဖြစ်တယ်ထိုဖယားရဲ့မေတ္တာဖြစ်တယ်ထိုမေတ္တာထိုကေတင်ခြင်းကဣသရေလအတွက်ပဲမဟုတ်တလို့ခရိယံများအတွက်ပဲမဟုတ်ဘူးတကဘာလုံး the world လောကထဲမှာရှိသောသူအယောက်တိုင်းကိုအကျုံးဝင်သောမေတ္တာမျိုးကယ်တင်ခြင်းမျိုးဖြစ်တယ်ဆိုတော့ပြောနေခြင်းဖြစ်တယ်အဲ့တော့ဒီနေရာမှာနောက်တစ်ချက်ကဘာလဲဆိုတော့သူတို့ရဲ့တည်တည်ခံချက်ကဘာကိုပြန်ပြန်လဲစေတယ်လဲဆိုတော့အပိုင်ငယ်ကျွန်တော်တို့ပြီးခဲ့တဲ့ပတ်ပြောတဲ့အပိုင်ငယ်35မှာခရစ်တော်ကသူ့တပည့်တော်တွေကိုပြောတယ်ဂျေတင်ရာကနှောင်းမဆိုတာမဟုတ်ဘူး။နောက်လေးလလုံးမလေးတာလေးတာနှောင်းမနှောင်းမဆိုတာမဟုတ်ဘူး။အခုကရေကဂျေတင်ရာအချင်းရောက်ပြီးဆိုရဲအဲ့ဒီကရေခရစ်တော်ပြောတဲ့အရာပြီးပြည့်စုံခြင်းကိုပေါ်ပြတာဖြစ်တယ်။အမျိုးသမီးတဦးအဲ့ဒီအမျိုးသမီးပင်လဲမကောင်းသောအမျိုးသမီးတဦးမှနေတဆင့်ပြီးတော့ညောင်များစွာသောလက်ပြင်းမှရှိသောစဘာခင်းတွေဂျေတင်ရာအချင်းကနှောင်းမမဟုတ်ဘူး။အခုပင်ရောက်နေပြီဆိုတာကိုဒီရှမာရိလူတွေရဲ့တည်တည်ခံခြင်းကပေါ်ပြနေတာတည်တည်ခံတာကျွန်တော်ကိုပေါ်ပြမြင်တာအောင်ရှိအောင်ကျွန်တော်ပေါ်ပြနေခြင်းပဲဖြစ်တယ်အဲ့တော့ရိတ်သိမ်းဒီသူတို့ရဲ့စကားဖြစ်ဤသူကလောကသားတို့ကိုလောကီသားတို့ကိုကယ်တင်တော်မူသောသခင်ဖြစ်တယ်ခရစ်တော်စင်စစ်ဖြစ်တယ်လို့တည်တည်ခံခြင်းကရိတ်သိမ်းရာကာလကအခုပင်ရောက်ပြီဆိုတာကိုပေါ်ပြနေတယ်ဖြစ်ပါတယ်။ဟုတ်ပြီဒါဆိုကျွန်တော်တို့ဒီနေ့အတွက် reflection
ဘာကိုခွန်အားယူကြမလဲဘာကိုယူသွားကြမလဲ take home ပေါ့နော်သင်ခန်းစာနေတော့ကျဘာကိုမှတ်ယူကြမလဲကျွန်တော်တို့အရောက်တိုင်းစီအသက်တာမှာကိုခွန်အားရတာလည်းရှိမယ်တယောက်နဲ့တယောက်တူချင်မှတူမယ်ဖျားဖွင့်ပြချက်ကလည်းရှိမှာဖြစ်တယ်အဲ့ theme မှာကျွန်တော်ပြန်ပြီးတော့ကောင်းနှုတ်ချင်တဲ့အကြောင်းအရာကဘာလဲဆိုတော့တည်တည်ခံခြင်းရဲ့တန်ဖိုးဖြစ်ပါတယ်အရေးကြီးမှုတကယ်လို့သာသူမားကတည်တည်ခံခြင်းမပြုတ်ခဲ့ဘူးဆိုရင်ဖျားပေါ်သူကောင်းတယ်ဆိုတာသူဟာသူ့လောက်ပဲဝန်ခံပြီးတော့အိမ်ထဲမှာလောက်ပဲဝန်ခံပြီးတော့လူရှိသူရှိမှသွားပြီးဝန်ခံခြင်းမရှိဘူးဆိုရင်အဲ့ဒီရှမာရိလူမျိုးစုနောက်တစ်မျိုးဆိုလူယူဒလူမျိုးအတွက်ဆိုရင်တော့ကန့်သက်နယ်မြေမှာရှိသောလူမျိုးစုအတွက်ကယ်တင်ခြင်းဆိုတာကရောက်ရှိလာမှာမဟုတ်ဘူးတော့ဒီအရာကကျွန်တော်ကျွန်မတို့ကိုရတဲ့အနေထားမှာအခွင့်အရေးရရတယ်လို့တသက်ခံဖို့ကို노ဆော်နေတာဖြစ်တယ်အထူးသဖြင့်သူမရဲ့အတ္တကခရစ်တော်နဲ့မတွေ့ခင်မှာသူမရဲ့အတ္တဘာလဲ expression of sin အပြစ်ကိုတိချင်အပြစ်ဆိုတာဘာလဲဆိုတော့တိချင်သူမကိုကြည့်လိုက်ရုံပဲဘလောက်အပြစ်တရားရဲ့အရှိတရားကိုသူမကြည့်ခြင်းအားဖြင့်အပြစ်ဖော်ပြအပြစ်တရားရဲ့ဖော်ပြမှုကျွန်တော်နားလည်ရတယ်ဒါပေမဲ့မဲခရစ်တော်နဲ့တွေ့ပြီးတဲ့နောက်ပိုင်းမှာသူမကိုကြည်လိုက်တဲ့အခါမှာသူရဲ့သူမရဲ့တသက်ခံခြင်းကိုအားဖြင့်ပါကျွန်တော်နားလည်ရလဲဆိုသူမကအပြစ်ကိုပုံဆောင်တော့သူမှနေပြီးတော့ဘုရားရဲ့မေတ္တာကိုပုံဆောင်တော့သူဖြစ်လာတယ် expression of God's love နောက်တစ်ခါကျွန်တော်ပြန်ပြောမယ်ခရစ်တော်နဲ့မတွေ့ခင်မှာမာသူမအတ္တကအပြစ်ကိုပုံဆောင်တော့အတ္တဖြစ်တော်များလဲခရစ်တော်နဲ့တွေ့ပြီးနောက်ပိုင်းမှာသူမကဘုရားရဲ့မေတ္တာကိုပုံဆောင်တော်သူဖြစ်လာတယ်။ဘုရားရဲ့မေတ္တာကိုတည်တည်ခံနေတော်သူဖြစ်လာတယ်။ဒုတိယတစ်ချက်ကဘာလဲဆိုတော့ခရစ်တော်ကျွန်တော်တို့ကိုးကွယ်တော်ခရစ်တော်အားဖြင့်ပေါ်ပြတော်နားလည်ရတော်ကျွန်တော်တို့ရဲ့ကိုးကွယ်တော်ဘုရားကဘယ်အချိန်နှီးမှမဆိုဘယ်အချိန်မှမဆိုကျွန်တော်ကျွန်မတို့ရဲ့ဖိတ်ခေါ်ခြင်းကိုလက်ခံတော်ဖျားဖြစ်တယ်ယူရာလူမျိုးပဲမျက်နှာตาပေးမဲ့ဖျားမဟုတ်ဘူးခရိယန်တွေဖိတ်ခေါ်ခြင်းဘယ်လက်ခံမဲ့ဖျားမဟုတ်ဘူးလူတိုင်းမှုတော်ဆောင်ယေရှုဖိတ်ခေါ်ခြင်းလက်ခံတော်ဖျားဖြစ်တကယ်သူပဲအမှုတော်မဆောင်တော်သူများရဲ့ဖိတ်ခေါ်ခြင်းကိုလည်းလက်ခံတော်ဖျားဖြစ်တယ်ကိုဖျားကိုဖိတ်ခေါ်ခြင်းကဟာဒီ invitation on out ကြသွားပြီနေငါ့ကိုဖိတ်တာရန်နောက်ကြသွားပြီဆိုတော့အရာမရှိဘူးခရစ်တော်ဘုရားအတွက်ကဘုရားအတွက်ကသူ့ကိုဘယ်အချိန်ခေါ်နောက်ကြတယ်ဆိုတော့မရှိဘူးကျွန်တော်တို့ good friday မှာဆိုကျွန်တော်ပြောခဲ့ပြီးဖြစ်တယ်ကားတိုင်းထက်မှပင်လေနောက်ဆုံးထွက်တဲ့နောက်ဆုံးထွက်တဲ့ရဲ့နောက်ဆုံးအချိန်လေးမှပင်လေခရစ်တော်ကိုကိုရောကောင်းကင်ဘုံကိုဝန်စားတော့အခါမှာကျွန်တော်ကိုအောင်းမိတ်တတိယပါဆိုပြီးတော့ကိုရောကိုချင်းကတော့သူ့ကိုပင်လေခရစ်တော်ကသူ့ရဲ့ဖိတ်ခေါ်ခြင်းကိုလက်ခံတော့သူ့ရဲ့ offer ကိုလက်ခံတော့ဖျားဖြစ်တယ်အဲ့တော့ဘယ်တော့မှနောက်ကျတဲ့ဖိတ်စာဖျားကိုဖိတ်ခေါ်ခြင်းဆိုတော့မရှိဘူးဘယ်တော့မှဖျားစီချင်းကဖို့ကနောက်မကျဘူးဆိုတာနားလည်ရတယ်နောက်တစ်ချက်ကဘာလဲဆိုတော့ယုံကြည်ခြင်းယုံကြည်ခြင်းဆိုတာကကျွန်တော်တို့ personal experience သူတပါကပြောခြင်းအနေနားထောင်ခြင်းအနေနားလည်ခြင်းတက်တက်ပဲမှဖြစ်ပဲနဲ့ first hand experience ကျွန်တော်တို့ကို၌မြည်ဆန်းသောယုံကြည်ခြင်းဖြစ်ဖို့အမတန်မှလိုအပ်တယ်ဟုတ်တယ်မိဘနေပြီးတော့သားသမီးကိုတော့ lesson ကမ်းရမှဖြစ်တဲ့ယုံကြည်ခြင်းကိုဒါပေမဲ့ကိုသားသမီးကို lesson ကမ်းလိုက်တဲ့ယုံကြည်ခြင်းကိုသူတို့ကို၌ကိုမြည်ဆန်းစေရမှာဖြစ်တယ်။သူတို့ကို၌ကိုဘုရားကိုခေါ်ပါဆုတောင်းကြည့်ဆုတောင်းဖို့အခက်ခဲရောက်တဲ့အခါမှာကိုချက်ချင်းသွားပြီးတော့ဖြည့်ရှင်းပေးတာမျိုးသူတို့ကိုစားတစ်ခုခုသွားလုပ်ပေးတာမျိုးမှချက်ချင်းမလုပ်ဘဲနဲ့သူတို့ကို၌ကိုဘုရားစီဆုတောင်းကြည့်ပါ။ကျွန်တော်တို့ first hand experience ရဖို့ရှမာရီအမျိုးသမီးက common see လာပြီးတော့ကြည့်ကြပါဖိတ်ခေါ်တကယ်တော့ကျွန်တော်တင်ပေးရမှာဖြစ်တယ်။ပေးလူခြင်းနဲ့ထိုနည်း၎င်းပဲသူတို့ကိုစားကျွန်တော်တို့ရော့ပေးလူလိုက်တာဆိုတာထက်သူတို့ရတဲ့လူငွေကနေသူတို့ကို၌ကိုပေးလူစေရမယ်အလူငွေသူတို့လက်ကနေသူတို့ပ
ေးသက်အောင်ကျွန်တော်တို့သားသမီးများကိုလည်းတွင်တင်ပေးရမှာဖြစ်ပါတယ်။အဲလိုမှားတာလေယုံကြည်ခြင်းကခိုင်မြဲလာမှာဖြစ်တယ်။ကျွန်မနေ့ကဗီဒီယိုကလစ်တစ်ခုလေးတွေ့လိုက်ရတယ်။စိတ်မကောင်းစရာတစ်ခုကတော့ဗာလဲဆိုတော့အဲ့ဗီဒီယိုကလစ်မှာအင်တာဗျူးတစ်ခုမှာတော့အင်တာဗျူးဖြေတဲ့အမျိုးသမီးကတော့သူ့ဖခင်ကခရီးရမှုတော်ဆောင်ဖြစ်တယ်။သူ့မိခင်ကတော့မယုံကြည်သူဖြစ်တယ်ဗုဒ္ဓဘာသာဖြစ်တယ်။ငယ်တော့မှဖះเจ้าတော့တွားဘူးတယ်တုတ်တော်လည်းနောက်ပိုင်းမှာ तू ကမယုံကြည်သူအနေနဲ့ပဲသူ့ကိုယ်သူခံယူတယ်ပေါ့လေနောက်ပိုင်းပြောလာတဲ့အခါမှာ तू ဘဝရဲ့မဖြစ်လို့ဖခင်ကိုယ်နိုင်ကမှုတော်ဆောင်ဖြစ်တော်များလည်း तू ကအမေရဲ့ယုံကြည်ခြင်းဖက်ကိုလိုက်သွားတယ်လဲလို့ပြောကြတဲ့အခါမှာ तू ကဖြေပေးတာတော့ရှိတယ်ဒါပေမဲ့ကျွန်တော်ဒီနေ့သင်ယူတဲ့တမန်ကျမ်းစာလေ့လာခြင်းအဖြစ်ကျွန်တော်နားလည်တာပါလေ तू ကိုယ်နိုင်က first hand experience မရှိတဲ့အတွက်ဖះကိုတော့ Sunday School တွားတဲ့အခါမှာဖះအကြောင်းတွားကြားဘူးတယ်ကြားဘူးနာဝါရှိတယ်အဖေးစီကနေလည်းကြားဘူးနာဝါရှိတယ်ဒါပေမဲ့နဖူးတွေ့ဒူးတွေ့ခြင်းမရှိတဲ့အခါမှာဒါက information ပဲဖြစ်သွားတယ် transformation အတ္တကိုပြောင်းလဲခြင်း transformation ကိုချက်ပြောင်းလဲအဲ့ဒီအဆင့်ကိုရောက်မှတွားတာဖြစ်ပါတယ်ယောဘ42ပိုင်းငယ်5မှာယောဘကနောက်ဆုံးတော့သူဒုက္ခတွေအများကြီးခံပြီးတဲ့နောက်မှာဖះကိုသူဝန်ခံလာတာပါလေဆိုတော့တပင်းတော်ကိုကျွန်ုပ်ဒီနားနဲ့ကြားခူးပါပြီတဲ့ယခုမူကားကိုတော်ကိုမျက်စိနဲ့မြင်ရပါပြီလို့သူကြေညာပါတယ်ဒါကအမတန်မှရင့်ကျက်သောအဆင့်ကိုရောက်ဖို့မရှိမဖြစ်လို့အတော်ရဖြစ်တယ် Okay ကျွန်တော်နောက်တစ်ချက်ကပါလေဆိုဖះရဲ့မေတ္တာတို့တစ်ခါတည်းမှာယုံကြည်သူဖြစ်တဲ့အခါမှာဖះရဲ့မြတ်တာကျွန်တော်တို့အထက်တနဲ့ခြားမိတဲ့အခြေအနေရှိတတ်တယ်။ဘုရားကဒီလူတွေတော့ပြည့်ရန်ကြီးတဲ့အတွက်မှချင်းဒီလူတွေတော့ဆောင်းရင်ဘုရားနာမညောင်းတော့ဘူးကျွန်တော်ထင်တတ်ပါတယ်။မယုံရင်ကျွန်တော်တို့ပြောတဲ့စကားပုံနှုံးတဲ့အတုံးနှုံးတွေဟိုမလုခနဲ့ကြိုလိုက်မိတဲ့အရာလုခနဲ့ react လုပ်မိတဲ့အရာတွေကြီးကြီးလိုက်ရင်သိတာပါတယ်။ကျွန်တော်တို့အပြစ်သားလို့မကောင်းတဲ့လူတို့ထင်တဲ့ယူဆတဲ့လူတွေကိုဖျားချစ်လိမ့်မယ်ချစ်လိမ့်မှာမဟုတ်ဘူးလို့ကျွန်တော်တို့မတိမတာစိတ်ကနေ boundary အကန့်သတ်ထားမိတဲ့အခြေအနေရှိပါတယ်။ဒါမဲ့ဒီနေ့အကြောင်းအရာကကျွန်တော်ကိုနားလည်စေတာကရှမာရိကဲတို့မြို့သမီးကဲတို့အမတန်မှအပြစ်ကြီးသောမြို့သမီးရှမာရိလူမျိုးကဲတို့ယူရလူမျိုးများရဲ့မျက်စိမှာဆိုရင်တော့ဖះရဲ့မျက်နှာတာကိုလုံးဝမရလောက်ဘူးလို့ထင်တော့သူများကိုပင်လဲသူဖះရဲ့မေတ္တာကဲတင်ခြင်းတရားကသူတို့စီကိုရောက်လာတယ်ဆိုတွေ့ရတယ်။အဲတော့ဖះရဲ့မေတ္တာက universal လူတိုင်းအတွက်မတမ်းမလွမ်းခြုံနိုင်သောမေတ္တာဖြစ်တဲ့ကဲသူတစ်ဖက်ကထိုမေတ္တာကို individually personally ကျွန်တော်တို့ကြီးစမ်းရမှာဖြစ်တယ်။ဟုတ်တယ်ဖះကလူတိုင်းကိုချစ်တယ်ဆိုတော့အရန်ကျေပြန့်လုံးအားချက်ဒါပေမဲ့အဲ့ဒီကျေပြန့်လုံးတဲ့မေတ္တာကိုကျွန်တော်တူးချင်း personally မမြင်ဆန်းလဲရဘူးဆိုရင်တော့ဘုအမတမနဲ့နေတော့ကျေပြန့်တော့မေတ္တာကကျွန်တော်အတ္တတမ effective ဖြစ်လာမှာမဟုတ်ဘူးအဲ့တော့ကျွန်တော် Saint Augustine ကဘလို့စကလုံးသုံးပြီးတော့ပုံဖော်တယ်လေဆိုဖះရဲ့နဲ့နေတော့မေတ္တာကို each of us as if they were only one of us လို့ပြောတယ်ဖះကကျွန်တော်ကျမတို့ကိုချစ်တဲ့မေတ္တာကချစ်စရာတယောက်မှမရှိတော့တဲ့အတွက်ချစ်တကယ်တို့မဟုတ်ဆိုရင်တော့တူတီတော်သားတူတီတော်သမီးကိုချစ်တကယ်တို့ဖះကျွန်တော်ကျမတို့အယောက်တိုင်းစီကိုအဲ့လိုချစ်တာလို့သူပြောသွားပါတယ်ဒါမဲ့အဲ့ဒီဖះကကျွန်တော်ကိုတူတီတော်သားတူတီတော်သမီးကဲ့သို့ချစ်တာကိုဂင်ဆွဲပြီးတော့အာဒါဆိုဖះကဒီလူတွေကိုမချစ်ဘူးဒီလူတွေကိုတဘောမချလောက်ဘူးဆိုပြီးတော့ exclude လုပ်လို့တော့မရဘူး exclude လို့တော့မဖြစ်ဘူးဘုရားရဲ့မေတ္တာကအခက်အသက်မရှိကြေပြောလာတော့မေတ္တာမျိုးဖြစ်တယ်ဘုရားကလူတိုင်းကိုချစ်တယ်ဒါပေမဲ့အပြစ်ကိုတော့မုံတော့ဘုရားဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ခွဲခြားပြီးတော့မြင်တတ်မယ်ဆိုရင်ဘုရားရဲ့မေတ္တာကိုကျွန်တော်နားလည်ခြင်းကပို့ပြီးတော့နဲ့နဲလာမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ထင်ပါတယ်ဒီနေ့အတွက်ကတော့ဒီလောက်ပဲဖြစ်မယ်ဒီနေ့အတွက်ပုံနှုတ်ထားတဲ့ဂျမ်းချက်ကတော့အပိုင်ငယ်42ရှမာရိလူတွေရဲ့တည်တည်ခံချက်စကားဖြစ်ပါတယ်ယခုဖြစ်ရင်ငါတို့ဒီတ
င်ဤစကားကြောင့်သာယုံကြည်သည်မဟုတ်စကားတော်ကိုကိုယ်တိုင်ကြားနာရ၍ဤသူသည်လောကီသားတို့ကိုကယ်တင်တော်မူသောသခင်တည်းဟုသောခရစ်တော်အစဉ်အမှန်စင်စစ်ဖြစ်တော်မူကြောင်းကိုတည်သည်ဟုဆိုကြ၏ဆိုတော့အားလုံးဘုရားရှင်ကောင်းချီးပေးပါစေခုချိန်ကတော့ကျွန်တော်တို့အာမေးစရာများရှိရင်တော်လည်းကောင်းဆွေးနွေးစရာရှိရင်ဖြည့်ဆို့စရာများရှိရင်တော်လည်းကောင်းကျွန်တော်ပါဝင်ဖို့အချိန်ပေးပါတယ်လို့ဆုတောင်းချက်များလဲကျွန်တော်တို့ပြောလို့ရင်လည်းပြောလို့ပြောဖို့အချိန်ပေးပါတယ်ကျေးဇူးတင်ပါတယ်ဆရာ